စံနေတံပြည့်မဲ့အခြေအနေကိုသုံးမျိုးနားလည်ပြီးကြပါပြီဒီကနေ့လက်ရှိအခြေအနေနဲ့ဆက်ဆက်ကြည့်ရင်တဖြည်းဖြည်းအဲ့ဒီဘက်ကိုဥတည်နေတယ်နော်မှန်ပါဗျာအကောင်းဆုံးဆံသည်မြင့်သီးဆံလူဆဒါပဲအေးဆံမြတ်ရှဗဟိဆိုလို့ရင်ပြောင်းစားရတယ်လူစားရတယ်ဆကူစားရတယ်ကြည့်သီးဆံဆိုတာကိုစားရတယ်ကျွေးဥဝါအုပ်ကိုစားကြရတယ်အဲ့ဒီအခြေယောဂလေးပဲဖြစ်တော့တာပဲအဲ့ဒီတကန္တတပိုင်ပြီးသွားရဲ့နောက်ပါဠိတော်တပိုင်ဆက်လက်စဉ်းစားဓာသဝသာယုကိသူပိကဝေမနုဿေတုဓာသကုသလကမ္မပဋ္ဌာဓာသကုသလကမ္မပဋ္ဌာသဗ္ဗိနသဗ္ဗံအန္တရဓာယိတ်တန္တိပိကဝေပရိသ၄ပါးချင်းသာရှင်သမီးတို့ဓာသဝသာယုကိသူဆယ်နှစ်သာသက်ရှိကြကုန်သောမနုဿေတုလူတို့လက်ထက်၌ဒါသာစေဘကုံသောကုသလကမ္မပဋ္ဌာကုသိုလ်ကမ္မပဋ္ဌာတရားတို့သည်သဗ္ဗိနသဗ္ဗံအချင်းခတ်သိအန္တရဒါယိတန္တိကွယ်ပြောက်ကြပေကုန်လိမ့်မည်ရှနိတံခေသူတော်ကောင်းရှင်းသုံးတဲ့ကုသိုလ်ကမ္မပဋ္ဌာတရားစေဘသူစရိုက်တရားစေဘသည်လုံးဝကွယ်သွားပြီသဗ္ဗိနသဗ္ဗံလုံးဝမရှိတော့ဒီကနေ့ခင်းတဲ့စာရင်တော့ကြွားခြင်းနဲ့ကြွားတယ်နော်ဒီကနေ့ကသုသရိတတရားစေပါကုသိုလ်ကမ္မပဋ္ဌာကမ္မပဋ္ဌာတရားစေပါဟာအပြည့်အစုံအကုန်ဒီကနေ့ရှိနေသေးတယ်ရှိနေပါရှင်တဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိနေသေးတယ်အေဇနိတခေကြတော့ကုသိုလ်ကမ္မပဋ္ဌာတရားစေပါဘာမှတခုမှမကြအောင်ပျောက်သွားတယ်ဘာတွေထုံးရလာသလဲဆိုတော့ဒါသာအကုသလကမ္မပဋ္ဌာအတိဗျာဒိဗေသန္တိဒါသာစေပါဘုံတော်အကုသလကမ္မပဋ္ဌာဓမ္မအကုသိုလ်ကမ္မပဋ္ဌာတရား၁၀ပါးတို့သည်ဝါဒုစရိုက်တရား၁၀ပါးတို့သည်အတိပြာဒိဗ္ဗိတံတိအလုံးအကျူးမုံမွန်အောင်ထွန်းကားကြပေကုန်လိမ့်မည်ဒုစရိုက်တရားတွေအကုန်လုံးလွှမ်းခြုံပြီးတော့သူစရိုက်တရားသူတော်ကောင်းတရားဘယ်မှရှာမရလောကကြီးကအမှောင်ကြီးကိုတခါတည်းကြတော့တာပဲနော်မှန်ပါဗျာဒါသာကုသလကမ္မပဋ္ဌာသဗ္ဗိနသဗ္ဗံအန္တရာဒါယိတံဤတသ၁၀ပါးကုသောကုသလကမ္မပဋ္ဌာကုသိုလ်ကမ္မပဋ္ဌာတရားစေပါသူတော်ကောင်းနေခြင်းသုံးတဲ့တရားတွေကသာဝိနသဗ္ဗံချိကသိအန္တရဒါယိတံဒီကွယ်ပြောက်ကြပေကုန်လိမ့်မည်ဓာတာစေပါကုန်သောအကုသလကမ္မပဋ္ဌာအကုသိုလ်ကမ္မပဋ္ဌာတရားတို့သည်အတိဝိယအလွန်လျင်အတိဗျာဒိဗ္ဗိတံဒီအလွန်အလွန်ထွန်းကားကြပေကုန်လိမ့်မည်ဘိကဝေပရိသတ်၄ပါးချိတာချင်းသမီးတို့တတ်သာဝတာယုကေသူဇေနိတာတည်တန်းရှိကြကုန်သောမနုဿေသူလူတို့လက်ထက်၌ဒီတော့ဒီစကားနှစ်ရပ်ကိုစဉ်းစားလိုက်ရင်ကုသိုလ်တရားသူတော်ကောင်းတရားလုံးဝပျောက်ပြီးတော့ဒုစရိုက်လို့ခေါ်တဲ့သူယုံမာတရားအပြည့်အဝလွှမ်းခြုံတဲ့ခေတ်ဆိုတော့တချောင်းတောင်မထောက်တော့ဘူးမှန်ပါဗျာယခုတချောင်းထောက်နေလို့တော်သေးတယ်နော်မှန်ပါဗျာအဲ့ဒီအချိန်ကျတချောင်းတောင်မှမထောက်တော့အကုန်လုံးပြိုလဲမှုပဲရှိတော့လေမှန်ပါအဲစနစ်တခေတ်ကအလွန်ကြောက်ဖို့ကောင်းတယ်အမှောင်ကြီးကြတဲ့ခေတ်မျိုးဟုတ်လားနာတေကတတဝောသာယုကိသူဇေနိသသက်တန်ရှိကြကုန်သောမနုဿေသူလူတို့လက်ထက်၌ဇေနိသသက်တန်ရှိကြကုန်သောမနုဿေသူလူတို့လက်ထက်၌အမတ္တိယဘဝိသန္တိယေတိဘဝိသန္တိအမတ္တိယအပိတိယအတ္တမေညာအပြမေညာနာကုလေဇေဒပဇာယိကာဘေကဝေပရိသတ်၄ပါးခြေသာခြင်းသမီးတို့တတဝောသာယုကိသူဇေနိသသက်တန်ရှိကြကုန်သောမနုဿေသူလူတို့လက်ထက်၌အမတယမိခင်ကိုမလုံကျွေးကြကုန်သောဝါမိခင်ကိုစော်ကားကြကုန်သောအပိတယဖခင်ကိုမလုံကျွေးကြကုန်သောဝါဖခင်ကိုစော်ကားကြကုန်သောအသာမင်းညာယဟန်တော်တွေကိုမလုံကျွေးကြကုန်သောဝါယဟန်တော်တွေကိုပြင်မကြကုန်သောအသာမင်းညာအပြမင်းညာအပြမင်းညာကိလေသာကိုခွာရှောင်းနေတဲ့သူတော်ကောင်းတွေကိုမလုံကျွေးကြကုန်သောဝါကိရတာခွာရှောင်းတဲ့သူတော်ကောင်းတွေကိုပြင်မစော်ကားပြီးတော့နေကြကုန်သောကိုယ်လေးစိတ်တပဇာယိကနာကိုယ်လေးစိတ်တပဇာယိကလောကမှာကြီးကုံအသက်အပြင်ကြီးတယ်ဂုံအပြင်ကြီးတယ်ဆိုတဲ့ပုဂ္ဂိုလ်တွေကိုအယောအသေးမပြုကြကုန်သောမလေးစားကြကုန်သောယေတိမနုဿာအရှင်လူတို့သည်ဘဝိသန်းဤဖြစ်ပေါ်၍လာကြပေကုန်လိမ့်မည်အမေဆိုရကွာယူသိစရာမလိုပါဘူးကျေးဇူးတုံ့ဆတ်စရာမလိုဘူးအဖေအသက်ကြီးသူယဟန်သူတော်ကော
Pama yudhi ni bu malubu yudhi biuzi ya malubu sudah tabori ha. Saya ni dah kema abi esong silali me. Hala. Ma yudhi yu, ma buzo yu, ma lujui yu suye. Todi de, kongju maya yu me si me. Ya kuro ma huja bu de, bim ma jen so ga jen so de aje ni gu yau lali me. Elo bim ma so ga bido. Ami ye, apa ye, ada jitu ye, saya ada ma ye, kau jitu ye, turu kau tu ye, tu bogo miago, mayu tu yu maga, bi masoga de bogo miha, de bozaza bawa itu di badan dasa, de tu ami pasi ada ma go, ada jitu kau jitu turu kau ni go, bi masoga de bogo tu di, bozaza buzo kandai kau tu li bawa itu di pija begau lembi. Ami sokade bokuwa eri ke akajaya puzo khanya li me. Ami yafiru kada puzo khanya bu mamyobane. Ami yafiru sokade boku di eri senitan ke jaya garobo ne puzo khanya li me. Neji puzo bwe mishibu miba sokade lugu puzo ya me ke. Bousa sa puzo khanya gungdiri boitane bheja bheka ule mi. Padang dasa di bokuwa amigo pa yeyere sobiro. Chiju ya gong ni li boi dhan di pheja bhe gong lai mi. Bousa sa pa dhan da sa te chao siya gong ni khe. Luda se se ka dhari san se di wen gong di. No? Eh, mi ba so ka re se ya so ka re se ya dhamma di go bhe ma re. Habira ta ji tu gong ji tu ro go mayo di ja bu bhe ma ja re so ka ja re so ye. To ke tu ngam yu to po gu di go bhe ma re so ka re po gu di ya. Bozaza azani bukuji di so ayaka wain bido buzo ya gongdi Padanda di bukuri go buheru ne chiju ya gongdi Mawaitan di bhija bhega ulai mi Biyo eri chinja amesura buzo kanya bu miyoku ma miyobane Kongji du so bido ayodin biu kanya bu masenza neno Kongji de bukuri ate ate ka ji de bukuri go Oh, oh, ngere buku riga, so gama, eri buku habuzo kanya li me. Ade, ade, jire buku riga, oh, oh, ngere buku riga, jau ya de, aci ini miyuku, jau dua bide, hola. Eh, de buza za buweza ni badan da za de tu, mi ba se adama ya handuro zine go, bima so gane buku riga, buza za buzo kanya ya gondi li, Padang dasa ciju kanya ya gundi ni buita ni kongza madu pija bega ulai mi. Di bauza za buita ni padang dasa. Yaku iza kanya daya ma. Adando nanda ngapabu. So gade buku di ciju kanya puzo kanya be kilu luye nale lai ba. No? Dika ni kita madabidu kudo anando puzo ja he. Asiya kudo anando siya puzo buwe di jimba ja he. No? Kongji de bukuri ku tila tamari pinya kune jije de bukuri ku puzo ja. Dilo puzo ni de khiti se ne dan cha longa mishiwa ku. Nau deka. Tata wata yuki tu bhikkhave manau te tu. Tata wata yuki tu bhikkhave manau te tu. Na bhavai tati mada diwa. Madu sa diwa madu lani diwa asiya priya diwa karunandara diwa. Bambidang logo kami dari yadhan azilaka Kukuda tukaranto nak tinggala Baikawi berita liwa cinta cinta miru dan tawa tayu gitu Sini tante dan shijak kongto menuti tu luru lete naik Mada diwa mikin huyue lewe na bawe tadi masyiro ladang Mada usah diwa miji midwe Ameye nyama ama huyue lewe Na bawaita di yudhi liza deilo mashiro ladam Madula ni diwa afeye nyama ama Ayiji ayili huyelewe na bawaita di yudhi jen mashija bido ladam Aziya priya diwa mimido ya mimido a Adem huywa jang pinya zimbide sayagaro sayazani subido lebe Na bawaita di yudhi liza de tabodi mashija bigondo ladam Karuna dara diwa yudhi liza daite buku jiru ya zani maya huyu lebe Na bawaita di yudhi jen ali amya biu jen mashi ja bido ladan Jinji au ho dhara Ami so bido lebe mada robu miji miru Ajiji ajili so bido siyaka ro huyu liza ade buku jiru ya zani maya huyu machan do bende Yadna azile ka kukuna dukara dona tingala
အာဇီလကစိတ်သူတို့သည်ကုက္ကုဒသူကရာကျက်ဝတ်တို့သည်သောနသင်္ကာလာအိမ်ခွေတိုးခွေတို့သည်ပံပိရံအချင်းချင်းရောရှိခြင်းသောကမင်တီပါပုဏ္ဏိယတ္တဆက်ရောက်ကြလေကုန်ပြီတကဲ့သောကျက်တိဝတ်တိစိတ်တိသူတွေကျွဲတွေနွားတွေတရိษံတွေဟာအမိရဲ့နှမရဲ့လို့ဘာမှမချမ်းသာအကုန်လုံးရောရှိကုန်ကြသလိုပဲလောကောဒီလူနီလောကကြီးဟာလည်းပဲတံမေတံအမျိုးသမီးဆိုအတူတူဆိုပြီးတော့ရောရှိကြသည်အဖြစ်သောကမိတ္တိကောင်းစားမသိဆက်ရောက်ပေလိမ့်သတည်းတဲကြောက်ရွံ့ကောင်းတဲ့ခကြီးပါလားဒါရမလို့တို့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရဲ့နှလုံးသားထဲမှာဓမ္မသံဝေကသဟုတ္တပါဓမ္မသံဝေကညာရစီခြင်းတဲ့အတွက်ကြောင့်ဟုတ်လားမှန်ပါဗျာသဟုတ္တပါဓမ္မသံဝေကညာရစီခြင်းလို့ငါတို့ရဲ့လူမျိုးပါတာသာသနာခံပြီးအောင်ဘယ်လိုလုပ်မလဲဆိုတဲ့အေးမျော်လင့်ချက်နှလုံးသားတဲ့ဝင်ရောက်စီခြင်းလို့ဘုန်းကြီးတို့ဟောဒီဒေသနာကိုဟောဆိုခြင်းဖြစ်ပါတယ်ကိုနေကပလီတူဆရာကြီးရဲ့ဝါဒကြီးများဝင်လာကြောက်เสียမကောင်းဘူးလားကောင်းပါဗျာသိကြောက်เสียကောင်းတယ်လူလောကဟာတိရစ္ဆာန်နေနဲ့အတူတူဖြစ်တော့မှာမှန်ပါဗျာနော်ပြီးတော့အေးကိုနေကပါဠိတော်ကလည်းပြောထားတယ်ရေတေပဝိသန္တိအမတေယအပိတေယအသမေညာအပြမေညာနကုလီဇိတပဇာယီနာတေပုံစားသပဝိသန္တိပါသန္တာသတေထုမိဘကိုစော်ကားတဲ့ပုဂ္ဂိုလ်တို့သည်မိဘဒုက္ခရောက်အောင်လုပ်တဲ့ပုဂ္ဂိုလ်တို့သည်ပုဇ္ဇာသပူဇော်ခံကြရကုန်သည်လီဘွေသန္တိဖြစ်ကြပေကုန်လိမ့်မည်။ပါသန္တာသာကြည်ကျူးခံကြရကုန်သည်လီဘွေသန္တိဖြစ်ကြပေကုန်လိမ့်မည်။ဆယ်နေတန်းခေကြရင်ဒါရီအပြည့်အစုံဖြစ်လာလိမ့်မယ်။ဟုတ်လား။မှန်ပါဗျာ။အမေဆိုတာမရှိတော့ဘူးတဲ့။ဖေဆိုတာမရှိတော့ဘူးတဲ့။ဆရာကတော်ဆိုတာမရှိတော့ဘူးတဲ့။အထက်လူကြီးရဲ့ဇနီးမယားဆိုတော့ဘသူကမှအလေးအမြမပြုကြတော့ပါဘူးတဲ့။ကျက်တိဝတ်တိစိတ်တိသူတွေလိုအကုန်လုံးလောကကြီးရောရှည်သွားပြီဖောက်ပြန်သွားပြီနော်မှန်ပါဗျာနောက်တကဘုရားရှင်ကိုယ်တော်မြတ်ဘာပဲဆက်လက်မိန့်ကြပြန်တော့ဆိုတော့ဒါသာဝသာယုကိသူပိခွေမနုသေသူတေတံသဒ္ဒနံအိညာမိညာမိတိတ်ဘောအာဃာတောပိစုပတ္တိတောဘဝေတ္တိတိတ်ဘောပြဘာတောတိတ်ဘောမနောပတောသောတိတ်ပံဝါဒကစိတ်တံဧကဝေပရိသတ်၄ပါးခြေသားခြေသမီးတို့ဓတဝတာယုကိသူ၁၀နှစ်သာသက်တမ်းရှိကြကုန်သောမနုသေသူလူတို့လက်တဲ့၌တေသံသဒ္ဒနံဒုရုသတ္တဝါတို့၏အညာမညာချင်းချင်းတိတ်ဘောထင်းမြင့်ပြည့်တန်လှစွာသောအာဃာတော့ယံညိုးတွေဟာဘဝိတ္တိဖြစ်လာကြလိမ့်မယ်တယောက်နဲ့တယောက်အနည်းငယ်မြဖြစ်တဲ့အချက်အလက်ကလေးကိုပလျင်အကြီးအကျယ်ချဲ့ပြီးတော့ယံညိုးပဲဖွဲ့နေကြလိမ့်မယ်မေတ္တာဆိုတာမစဲသားပါနဲ့ဒီဘောထင်မြင်ပြည့်တန်လတ်သောသောအာဃာတို့ယံညိုးရာဘွေတ္တိဖြစ်လာကြပေလိမ့်မယ်တယောက်ကတယောက်ကိုမှားရင်အမှားကိုမခံဘူးယံညိုးပဲဖွက်လာလိမ့်မယ်ဒီဘောအာဃာတို့ဒီဘောထင်မြင်ပြည့်တန်လတ်သောသောအာဃာတို့ယံညိုးသည်ဘွေတ္တိဖြစ်လာပေလိမ့်မည်ဒီဘောအာဃာတို့ပြည့်စုပတ္တိရောဘွေတ္တိဒီဘောဗျာပါတော့ဒီဘောထင်မြင်ပြည့်တန်လတ်သောသောဗျာပါတော့သူတော်ဘချမ်းသာနေတာကိုဖြည့်စည်းပြစ်လိုက်မယ်ဆိုတဲ့စိတ်ဓာတ်တွေကဘဝိတ္တတိပြင်းဘဝိတ္တတိဖြစ်ပေါ်လာကြပေလိမ့်မယ်အာဃာတယံညို့ယံညို့ကိုအခြေခံဖြည့်စည်းတယ်ရာဘာဒနောက်ပြီးတော့ဖြည့်စည်းလို့မရတော့ဒိဗံဝါဒကစိတ်တံဒိဗံထက်မြက်ပြည့်တန်လာသောဝါဒကစိတ်တံပတ်ခြင်းဖြတ်ခြင်းနှင်းစေခြင်းတယ်ဆိုတဲ့စိတ်တရားဘဝိတ္တတိဖြစ်လာကြပေလိမ့်မယ်သောကပြောထားတယ်အနေငယ်မြအစင်မပြေမှုလေးကိုအကြီးအကျယ်ရန်ညိုးဖွဲ့ကြလိမ့်မယ်ရန်ညိုးတွေကမပြေနိုင်တော့သူတော်ဘရဲ့စီးပွားချမ်းသာယာရုဒါနတွေကိုအကုန်လုံးဖြည့်စည်းဖို့ပဲကြံကြလိမ့်မယ်အဲ့ဒီလိုနဲ့မရနေတော့နောက်ဆုံးဝတကစိတ်တံတပ်ဖြတ်ဖို့ကြံကြလိမ့်မယ်သောကနော်မှန်ပါဗျာအေးအာဃာတရဲ့ဗျာပါဒရဲ့ဝတကစိတ်ရဲ့ဤသောကူသည်ဇနေတံအပြည့်အစုံဖြစ်လိမ့်မယ်မေတ္တာဆိုတာပို့လို့မရတော့ဘူးမှန်ပါဗျာဒေဘောအာဃတောဒေဘောအာဃတောပြည့်စုပါတိတော်ဘဝေတ္တိဒေဘောဗျာပါတော်ဒေဘောမနောပတောသောဒိဗံဝါဒကစိတ်တံဒိဘောထက်မြက်ပြည့်တန်လတ်သောမနောပတောသောစိတ်တေကပြင်းမ၍နေကြခြင်းသည်စိတ်နှင့်တယောက်တယောက်စဉ်သဖြင့်ပြင်းမနေကြပါသတဲ့ဒေဗံထက်မြက်ပြည့်တန်လဆောသောဝတ္တကစိတ်တံသခြင်းဖြတ်ခြင်းနဲ့ဆိုတဲ့စိတ်တရားဘဝိတ္တိဖြစ်နေကြပဲလိမ့်မယ်။
ဘေကဝေပရိသတ်၄ပါးခြေသာခြေသမီးတို့ကိမိဝဥပမာပုံစံဘေကဲ့သို့နိဟုမူကဒိဗံဝတယတ္တိဘေကိမာဂဝိကတာမိဂံဒိဋ္ဌဝမာဂဝိကတာတောထဲမှာသားကောင်တွေကိုလိုက်ပြီးတော့တပ်ပြန်နေတာတော့မဟုတ်ဆိုဤမိဂံသားကောင်ကိုဒိဋ္ဌဝတွေ့မြင်တဲ့အခါမှာတွေ့မြင်နေရှိတော့ဒိဗောတေမပြည့်နေသောအာဃာတို့ဒုသသည်ပြာပါတော်ပြည့်စည်ခြင်းနဲ့စေသည်ဒိဗောတေမပြည့်နေသောဝတကစိတ်တံသာကံကိုသခြင်းပြည့်ခြင်းနဲ့ဆိုရစေသည်ဘဝတိယတဖြစ်ပေါ်၏လာလီပြီတကဲ့သောတောလိုက်နေတဲ့ပုံစိုးသမင်တွေ့ရင်ပြည့်ခြင်းတယ်ဆိုတဲ့စိတ်ပဲဖြစ်နေတယ်လို့ပဲလူသားတွေဟာတယောက်နဲ့တယောက်ကြည်ပြီးတော့သတ်ခြင်းတယ်ဆိုတဲ့စိတ်တွေကြီးပေါ်နေကြမယ်တဲ့เออลุลุจีนจี้ปิ๊ดตาตะเมนโลเม็งกုံดีโทเคอะคามาเนาะครับเอวามีวาเมกะเวเมงเวปริตะ4บาฉิตะฉิตะมีโรเอวามีวาเอวันตัตถาต้อไลติมุซูตาตะเมนเมียนเนอะคามาตัจฉินเผ็จฉินเนซูเรสิทธิตาแลผิดบ่เวณีลีปิตะแกซอเอวามีวาเอวันตัตถาปะมาทายุโทโรตีนันตัตถานังท้อเสเนตันตาตัตตะวาอะญะโตอีเอญะเมญะฉิเจဒေဘောတမေပြည့်တန်စွာသောအာဃာတော်ယံညူတွေဟာဒေဘောတမေပြည့်တန်စွာသောဗျာပါတော်ဖြည့်စည်ခြင်းနဲ့စိတ်တွေဒေဘံတမေပြည့်တန်စွာသောဝတ္တကစိတ်တံတပ်ပြန်ညှင်းဆဲခြင်းနဲ့ဆိုတဲ့စိတ်သည်ဒေဘောတမေပြည့်တန်စွာသောမနောဘတော်သောစိတ်ရဲ့ပြမခြင်းသည်ဘဝိတ္တိဖြစ်ပေါ်၍လာကြပေလိမ့်မည်အကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းခေကြီးကိုကြည်လိုက်မယ်ဆိုလို့ရှိရင်တယောက်နဲ့တယောက်ဘယ်အကြောင်းကြောင့်မှမေတ္တာမထားနိုင်တဲ့ခေဒီကတွန်းကြော်ပါခေတဲ့မေတ္တာမထားနိုင်တဲ့ခေမေတ္တာလုံးဝမထားနိုင်တော့ဘူးတယောက်ကောင်းချွတ်တယောက်လူလန်းတယ်ဆိုတဲ့စိတ်ကြီးမရှိကြတော့ဘူးတဲ့မှန်ပါဗျာဇနိတံခေအပြည့်စုံဖြစ်မယ်နော်ဒီကနေ့ခေတော့တယောက်နဲ့တယောက်ကိုကူညီလို့စောင့်ရှောက်လို့တယောက်ရဲ့ဒုက္ခတယောက်ကကာကွယ်ပေးလို့ကယ်တင်ပေးလို့မေတ္တာကရုဏာတွေလူမြတ်တွေကျင့်သုံးတဲ့ဗြဟ္မစရိယတရားတွေကျင့်သုံးနေတဲ့ခေငါတို့လူဖြစ်ရတာကံကောင်းလှလေခြင်းကိုဘဝအရာတော်ပုံကိုစဉ်းစားပြီးတော့အချိန်မီဘုန်းကြီးတို့ပရိသတ်ကြီးဤခေမှာလှုပ်အောင်ကြိုးပမ်းသင့်တယ်နော်မှန်ပါဗျာထိုခေကြီးတဲ့ရောက်သွားတော့မှောင်ကြီးတဲ့စမ်းလမ်းလျှောက်ရမှာကိုလည်းသူတို့နဲ့ဘာမှမထူဘူးမှန်ပါသာသဝောသာယုကေသူဘိကဝေမနုဿေသူသာသဝသယုကေသူဘိက္ခေမနုဿေသူဘိက္ခဝေပရိသတ်၄ပါးခြေသားခြေသမီးတို့တသဝသယုကေသူစေနေသသဏ္ဍန်ရှိကြကုန်သောမနုဿေသူလူတို့လက်ထက်၌မာတုပိဗုဒ္ဓံမိဗုဒ္ဓသဗိမာတရိပိတုပိဗုဒ္ဓံမိဗုဒ္ဓသဗိပိတရိပါတုပိဗဂိနိယဗဂိနိယပိပါတရိတိဘောအာဃာတောတိဘောပိစုပတ္တိတိဘောအာဃာတောပိစုပတ္တိတောဘဝိတ္တိဒေဘောဗျာပါတော်ဒေဘောမနောပတော်သောဒိဗံဝတ္တကစိတ်တံတယောက်နဲ့တယောက်ကြည်ပြီးတော့သာသမင်လိုသဘောထားဆိုတာဘသူကဘသူကိုသဘောထားမှလဲဆိုတော့မာတုပိမိခင်ဤလေးမာတုပိပုဒ္ဓံမိပုဒ္ဓံမိသာသမီတို့ရဲ့အပေါ်၌အမိကသားတွေသမီးတွေကြည်ပြီးတော့အာဃာတော်ယံညို့တွေဗျာပါတော်ဖြည့်စည်းမယ်ဆိုတဲ့စိတ်တည်းမနောဘတော်သောစိတ်တွေကပြင်းမာနေတာ ड़ी ဝတ္တကစိတ်တံအမေကသာသမီတတ်ချင်းတို့ ड़ी ဆိုတဲ့စိတ်အဖေကသာသမီကိုတတ်ပြတ်ချင်းတတ်ပြတ်ညင်းစေချင်း ਨੇ ဆိုတဲ့စိတ်တွေကဘဝိတ္တိဖြစ်နေလိမ့်မယ်မာတုပိပုဒ္ဓံမိပုဒ္ဓသဗိမာတရိပုဒ္ဓသဗိသာသမီတွေကလည်းပြင်းမာတရိမိခင်ရဲ့အပေါ်နဲ့ပိတရိဖခင်ရဲ့အပေါ်၌ဒီတိုင်းပဲဒေဘောတမေပြည့်တန်စွာသောအာဃာတော်ယံညုသည်ဝတ္တကစိတ်တံသခြင်းပြတ်ခြင်းနဲ့စိတ်သည်ဘဝိတ္တိဖြစ်နေကြပေလိမ့်မယ်လောကအချစ်ဆုံးဆိုတာမိဘနဲ့သာသမီသာသမီနဲ့မိဘဒါအချစ်ဆုံးတတဝတိနော်မှန်ပါဗျာမေတ္တာအစည်းအတွေ့ဆုံးအကတ်ဆုံးသည်မိဘနဲ့သာသမီပဲဒါပေမဲ့ထိုခေကြထိုအစည်းလုံးဝခံပါပြီမိဘကလည်းသာသမီတတ်မှာပဲသာသမီကလည်းမိဘကိုတတ်ကြမှာပဲတဲ့ဒီလိုဖြစ်မှာမှန်ပါဗျာဒီကနေ့ခေတချို့ဘုနေရာကနင့်နေဒီနေရာကနင့်နေဒီလိုသတင်းလေးတွေတစ်ခါတစ်ခါကြားကြရတယ်เนาะကြားနေရပါလားလာဝေကယူဒီခိမျိုးငါတို့လွတ်စေရမယ်ဟဲ့အနန္တ၅ပါးနဲ့ယရဏ၃ပါးရဲ့ဂုံကြီးစုနဲ့
Juba mido, dilu kimyo, mayau on, boyo, breda, juza jaya, meh. Badu bi mi ginye le, buddha mi da bonne, buddha da vi da ile, madri mi ginye bonne. Madu bi, madu bi dari, madu ya bi dari, eh. Madu ya bi buddha mi, buddha da vi madri. Bidu da bi, buddha mi, buddha da vi bi dari. Bidu da yi bhagi ili buddha mi, da ye bonne. Buddha da vi da ili, bi dari bhagi ye bonne. Devo dhamme bhyedan la sa sa agato yanyo di devo dhamme bhyedan la sa sa Mano bhado so si ye bhima jini devo dhamme bhyedan la sa sa Vyabhado bhse si chende sura si di Devo dhamme bhyedan la sa sa vadega si dham ta chen bhya chende sura si di Bhavita di bhse yu nebe laimi Obama mbosu di ta gongu duin ta chende sura si ta bhse ne lebi da ke sa Bhibhane tathami ne bhibha ka sa diyo ne diyo ta chende si Na chen pya chen chen se chen pya si chen ne sura si diya Bhavaita di pshi ne cha pele milo bhagava paya chen koro miya di Avo sa gaun swamadri ho cha ra mulai bhavaita di Yehu pali do jila yin dhota lwane abbaengu yautwa bhi mahola Shibhenga Bhuji Pyokera Rika Dhanna Lopha Kili Tha Shwane Abhaini Pyokera Yehuro Deyaune Deyao Tachin Pyache Nyinze Jine Sura Ammipane Tathami Dhamma Machano Vusura Dho Tha Lwane Abhaingu Yau Dwabi Di Lopha Di Dho Tha Deha Alonsuwa Yumare Dho Tha Makaunyu Bita De Sura Go Madhi Muthi Moha Lwane Lwabe Agudo Mula Deyaji Dhamaha Abhiyesun Lwane Dwabi Dayong, Dada Wada Yukedu Bega Wemano Zedu. Dada Wada Yukedu Bega Wemano Zedu. Bada Ham Batanda Raga Bo Bawi Dadi. Toda Yaju Ladan Raga Gu Tayemya. Bega Wemari Dali Bajina Jenamiro Dada Wada Yukedu Sene Dada Dan Shija Gonga. Mano Zedu Ludo Yeletanai. Bada Ham Kone Dangala Adwema. Vatandara Gapo Lenne Ne Deyau Deyau Ta Bhyagra Deja Re Sore Vatandara Gajiri Bhavitani Phila Bhele Bhi Vatandara Gajura Vimbi De Eri Echeima Vatandara Gapo Lau Jamale Lu Suro Vatahane Khoneye Becham Dito Vatahan Vatandara Gapo Bhavitani Sore Abhaiku Adagara Siyarova Dineya Che Biro Tumyo Pyaare Vadandara Gapo di Vathena Andara Gapo Vadandara Gapo di Vadandara Gapa Hudhika Vadena Lennabhi Andara Gapo Jhagala Matadwari Dijade Dabobhavidi Vadandara Gazura Tadwari Jhankhit Matijade Dilubyore Vahvada Gapam Abadawa Loga Vinato Vahodagaba Vahodagado Abadawa Mayamwe Loga Winado Loga Nidu Ludo Yemye Zijin Babidi Vahodagado Mayam Tegin Loga Jibye Sidware Vahodaga Vivodaga Lo Dika Namyu Badama Oiro Parida Anale Aungyom Yahom Vahodaga Sura Logaji tepsi tepsi ne Bhoiro paridamya Biesi biro larago Vahodaka Vivodaka suraga Logaji tepsi tepsi ne Jeevwaan biro twarago Vivodaka Yaku Bhoiro paridamya tepsi tepsi Bhejao twadale soye Logaji piyame bhegu twanire Senitam bhegu ute twanire Hola Senitam Begu Udeva, Senitan Jara, Kaji Tumba, Debido, Logaji, Hobe, Yaka Yomola. Logaji Loma, Piente, Abjigu, Mayam, De, Me. Logaji, Debidin, Abjali, Gonzalo, who do the Abadi, Abinjia, Ananda. Shilaya, Dwade, Kido, Mayam, De, Me. Cha, Era, Andaraka, Hola. Abadi, Shizunzure, do the Deke. Adadi adozong loga yi bie zire zure ke
အဲ့ဒီကြားထဲမှာဟောဒီလူတွေပြည့်စည်သွားတာကိုအန္တရာကလို့ခေါ်ပါတယ်သံဝတ္တကတဲ့သံဝတ္တထာယိကတဲ့ဝိဝတ္တကတဲ့ဝိဝတ္တထာယိကတဲ့ဒါတွေပြောနေမယ်ဆိုလို့ရှိရင်ဟလာသင်းကြိုသင်တန်းပေးတယ်လို့ဖြစ်နေလိမ့်မယ်ဒီတော့ရင်အချင်းအပြင်းမှတ်တာဘုကလောကကြီးတောက်လျှောက်ကြက်ခါတဲ့ပြည့်စည်တဲ့ဘက်ကိုကြက်ဆင်းသွားတာတစ်ခုရှိတယ်လောကကြီးတပြေးတပြေးနဲ့ပြန်လီကောင်းစားပြီးတော့တုတ်တက်တုတ်တက်ပြီးတော့အသက်တည်ရှင်လို့သူတော်ကောင်းတွေလွှမ်းလာတဲ့ခေတ်တခေတ်ရှိတယ်။ယခုဆင်းသွားတာကပြည့်စည်ပြီးတော့သူယုတ်မာတွေအာကောင်တပြေးတပြေးနဲ့ကကြီးသုံးပါးဘက်ကိုဆယ်နှစ်တန်ခေတ်ကိုဥတည်သွားတဲ့ခေတ်ဟုတ်လား။အဲ့ဒါသံဝတ္တကတ်ကိုဖြည်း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 သွားတယ်တဲ့ပြည့်စည်သွားတဲ့ကပြန်လီကောင်းစားလာတဲ့အခါကျတော့ဝိဝတ္တကတ်လို့ခေါ်ပါတယ်တကားတလေရှိသေးတယ်ပြက်ပြီးပြက်တဲ့အတိုင်းကြီးတီးနေတာရှိသေးတယ်ပြန်မဖြစ်သေးဘူးကြီးပွားပြီးတော့ကြီးကြီးပွားပွားပြန်မဖြစ်သေးဘဲနဲ့ပြက်တဲ့အတိုင်းတီးနေတာကိုသံဝတ္တထံရီလို့ခေါ်မှန်ကြီးပွားတုတ်တဲ့ပြီးတော့လည်းပဲကြီးပွားတုတ်တဲ့မှုတွေကမဆုပ်ယူဘဲနဲ့ပဂရိကြီးပွားစေအတိုင်းတည်တတ်နေတာကိုဝိဝတ္တထာရီလို့ခေါ်တယ်မှန်ပါဗျာဒီတော့လေးပိုင်းမရလားလေးမျိုးပါဗျာလေးမျိုးမှာတောက်လျှောက်ပြည့်စည်သွားတာတစ်မျိုးပြည့်ပြီးတော့ပြည့်တဲ့အတိုင်းကြီးတကားတဲ့ပြန်မဖြစ်သေးဘဲအချာကြီးတီးနေတာတစ်မျိုးနောက်ပြီးတော့ပြန်လီတကားတဲ့စီကထုံးကကြီးပွားတိုးတက်လာတာကတစ်မျိုးကြီးပွားပြီးရင်ကြီးပွားတဲ့အတိုင်းပဲရပ်တန့်နေတာကတစ်မျိုးအဲ့ဒါဟာကတ်ကြီးလေးခုမဟာကအဲ့ဒီလေးခုပေါင်းမှမဟာကလေးကတကဘာခေါ်တယ်ဟုတ်ပြီနော်မှန်ပါဗျာယခုဘယ်ကိုသွားနေကြသလဲဆိုတော့ပြည့်စည်တဲ့ဘက်ကိုပြည်ပြည့်ရွတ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 ်နဲ့သွားနေကြတယ်မှန်ပါဗျာဒါဖြင့်ယခုကတိဘာကတုံးဆိုရင်သံဝတ္တကအဲ့ဒီသံဝတ္တကကနေပြည်ပြည့်ပြည့်စင်သွားပြည့်ပြီးတော့ပြည့်တဲ့အတန်းကြီးရက်နေတော့သံဝတ္တထာယီကတပြည့်တပြည့်နဲ့ပြန်လီပြီးတော့စီကကြီးပွားတိုးတက်လာတော့ဝိဝတ္တကစီကပြီးသားအတိုင်းကြီးပွားပြီးသားအတိုင်းတို့တဲ့ပြီးသားအတန်ကြီးရက်နေတော့ဝိဝတ္တထာယီလေးခုရှိပါတယ်ဒီတော့အန္တရာကပ္ပသတ္ထန္တရာကပ္ပဒီသတ္ထေနအန္တရာကပ္ပသတ္ထန္တရာကပ္ပဒီသတ္ထန္တရာကဟူဒီကသတ္ထေနလက်နဲ့ဖြင့်အန္တရာကပ္ပဂျာကာလမှာသတ္တဝါတွေသိကြခြင်းတည်းအန္တရာကပ္ပံသံဝတ္တကပ္ပံအပတဝအန္တရာယေဝလောကဝိနာသောသဝတ္တကပံသဝတ္တကလို့ခေါ်တဲ့ကဘာကြီးလုံးဝပြက်တဲ့အခြေအနေဆိုအပတ္တဝမရောက်သေးမီရှင်းလားရှင်းပါဗျာသဝတ္တကပံဟောဒီကဘာလောကကြီးလုံးဝပြည့်စည်တဲ့သဝတ္တကကြီးဆိုအပတ္တဝမရောက်သေးမီအန္တရာယေဝဈာကာလမှာသာလင်လောကဝိနာသောလူတို့ရဲ့ပြည့်စည်ခြင်းပါပေသည်ဟုတ်လားမှန်ပါအဲ့ဒါအန္တရာကဈာကာလမှာလူတွေပြည့်စည်သွားတဲ့အန္တကကာလမှာဧအန္တရာကဘောဇနာမေသာတိဝိတော်တိဧသာဧသောအန္တရာကဘောနာမဤဈာကာလမဟောဒီကဘာလူနေလောကကြီးပြည့်စည်တယ်ဆိုရတိဝိတော်သုံးမျိုးသုံးစားသုံးပါရှိသည်ဟောဒီဖြစ်၏သံဝတ္တကသောမရောက်သေးခင်လောကကြီးလူတွေပြည့်စည်တယ်ဆိုရသုံးမျိုးရှိတဲ့တော့သုံးမျိုးကဘာတွေတုံးဆိုတော့ဒုပိကန္တရာကဘောသတ္တန္တရာကဘောဒုပိကန္တရာကဘောယောကန္တရာကဘောသတ္တန္တရာကဘောဇာတိဝိတော်တိဒုဗေကန္တရာကဘောဇာဒုဗေကန္တရာက၎င်းယောကန္တရာကဘောဇာယောကန္တရာက၎င်းသတ္တန္တရာကဘောဇာသတ္တန္တရာက၎င်းဣတိသောတိဝီတော်သုံးပါရှိပါれလောကကြီးပြည့်စည်တဲ့အဲ့ဒီကပ္ပဆိုတဲ့တရာဟာဒီနေရာပြည့်စည်တာကိုယူပါမှန်ပါဗျာကပ္ပပုဂ္ဂိုလ်အကျင့်ကိုလည်းဟောတယ်အတုကိုလည်းဟောတယ်ကဘာကိုလည်းဟောတယ်ပြည့်စည်တာကိုလည်းဟောတယ်ကပ္ပဆိုတဲ့စလုံးကဒီနေရာမှာကပ္ပတရာသည်ပြည့်စည်ခြင်းကိုယူဒုဗေခန္တရကပ္ပဒုဗိကငတ်မွတ်တဲ့ဘေးနဲ့အန္တရာဂျာတခတခရခင်မြတ်မှာကပ္ပပြည့်စည်ကြတာဟာဒုဗိကန္တရာကနောက်ပြီးတော့ယောကန္တရာကပ္ပယောဂါတွေရောက်ပြီးတော့အန္တရာဂျာတခိတခိမှာကပ္ပပြည့်စည်ကြတာသဒ္ဒန္တရာကသဒ္ဒလက်နဲ့နဲ့အန္တရာဂျာကာလမှာကပ္ပလူတွေပြည့်စည်ကြတာဒုဗိကန္တရာကယောကန္တရာကသဒ္ဒန္တရာကရဲ့လို့ဧအန္တရာကကိုမရောက်သိမီဧသံဝတ္တကတော့မရောက်သိမီဈာကိမှာလောကကြီးပြည့်စည်တာကိုကတ်လို့ခေါ်တယ်เนาะမှန်ပါဗျာဒောဘိကန္တရာကယမောရောကန္တရာကယသတ္တန္တရာကယလို့ဘယ်နှပါပါလဲသုံးပါပါဗျာ
သုံးပါရှိတယ်တို့သုံးမျိုးသောကတ္တတို့လောဘဒတယပါဇာယဒုဗ္ဗေခန္ဓာရကပောဟတိဘေကဝေပရိသလေးပါစိတ္တစိတ်သမီးတို့လောဘဒရာယလောဘထူပြောသောပါဇာယသတ္တဝါတွေထဲမှာဒုဗ္ဗေခန္ဓာကတောဒုဗ္ဗေခန္ဓာကပောအဇာငါရေငါဓမင်းငါလို့သိတတ်တဲ့ဒုဗ္ဗေခန္ဓာဘေးဒီဟောတိဖြစ်လာလိမ့်မယ်လောဘကြက်ကြက်ကြီးရင်ဒုဗ္ဗေခန္ဓာကဓမင်းငါလို့သိကြရတယ်ဝိသမလောဘကငါအောင်လုပ်တယ်ဆိုတာဟာအကျယ်ဖြန့်သာစဉ်းစားကြရနော်မှန်ပါဗျာအေးပြားရည်လေးတပလင်းနဲ့ဒုက္ခပြေပုံကိုယ်နဲ့ကစဉ်းစားကြည့်လိုက်ပေါ့ဗျာအဲ့ဒီကနေပြီးတော့လေယာဉ်ပြင်စေးတို့စိန်ညွန်းစေးတို့သွားဝယ်လဲအောင်မလားဆေးဆိုဝယ်လိုက်တာတော်တော်များမဟုတ်တာတွေနဲ့အဲ့ဒါကုစားရတာအများကြီးဒုက္ခဖြစ်ကြသူတွေဟုတ်လားမှန်ပါဗျာအဲဂျုံမုံတဲ့ဆိုဝယ်လိုက်တာတခါတည်းဘလော့ပီနာမုံနေဖြစ်လို့ဖြစ်ဗရက်ရှင်ဆိုဝယ်လိုက်တာတော်တော်များရာဘာရွက်တွေတွေ့လို့တွေ့ဩလောဘကြောင့်တခါတည်းကုစားရပြိဇဒံသူများဘယ်လိုနေနေလောဘုဒ္ဒယပဇာယဒုဗ္ဗေကံကပောတိလောဘုဒ္ဒယလောဘတူပြော၍နေတဲ့ပဇာယသတ္တလောကကြီးမှာဒုဗ္ဗေကံကပောဓမင်းကသေးတဲ့ဒုဗ္ဗေကဘေးကြီးသည်ဟောတိဖြစ်တတ်ပါれနောက်တကမောဟုဒ္ဒယပဇာယယောကံကပောတိမောဟုဒ္ဒယမောဟတူပြော၍နေတဲ့ပဇာယသတ္တလောကကြီးမှာရောကံကပောမိမိရဲ့အသက်ကိုစောင့်ရှောက်မင်းဆိုတဲ့ဉာဏ်မရှိတဲ့အတွက်ရောမောဟလွန်းလို့ယောဂာများတယ်ဆိုတဲ့ကကြီးဟာဟောတိဖြစ်တတ်ပါတယ်အသက်ဉာဏ်ဆောင်လို့ဗျာမှန်ပါဗျာအသက်ရှိအောင်ဆိုတာဉာဏ်နဲ့ရှင်မိမိရဲ့ကျမ်းမာရေးကိုဉာဏ်နဲ့ရှင်ပြီးတော့ဒိဋ္ဌိနယ်မှာအစအနေအသွာအလားအဲ့ဒါဉာဏ်ရှင်ပြီးတော့ကိုယ့်ရဲ့အသက်ကိုမဆောင်ရှောက်တတ်တဲ့ပုဂ္ဂိုလ်တွေမောဟအာကြီးကျွေတိုင်းစားဟုတ်လားတွေ့တိုင်းအကုန်စားရာသီဥတုမချောင်ပွဲလမ်းသဖြင့်ညင်းတဲ့သကောင်သွားခြင်းတိုင်းသွားเออโมหะอาจิเดปามัญญามะไม่ติเดตุลุริโยคะญะโยคันตระกะบาจองปิติเลยโมหะอาจิโลဖြစ်တယ်มะมะครับโธโสตระยะปะสายะตัฏฐะนะกะโบหติโธโสตระยะโธสาทุပြောอยู่นี่เดปะสายะตัฏฐะโลกาจีมาตัฏฐะนะกะโบเล่นเนเนเตจะเดตัฏฐะนะกะจีติโหติဖြစ်တတ်ပါတယ်โธสาจัจจ์จี้เดเคเล่นเนเนเตยะดัดเดကဘာမှာလက်နဲ့ဆန်းတီဟာဒေါသနဲ့လှုပ်တာကြီးပဲမှန်ပါဗျလက်ညှိုးလေးတစ်ချက်ကိုယ်လည်းယူနေလူတွေသိမ့်ပန်းကလေးကြီးနိုင်တဲ့လက်နဲ့ကြီးတွေဖြစ်ကုန်မှန်ပါအဲ့ဒီလက်နဲ့တွေဘယ်ဆက်ယူကထုတ်တယ်လို့ပြီးဒေါသဆက်ယူကထုတ်လှုပ်တာနော်လောဘဆက်ယူကထုတ်လှုပ်တော့အကုန်အတုပစ္စည်းတွေကြီးလာဒေါသဆက်ယူကထုတ်လှုပ်တော့လူတွေသိဖို့လက်နဲ့တွေကြီးဖြစ်လာတယ်မှန်ပါဗျမောဟဆက်ယူကတွေထုတ်လှုပ်လိုက်တော့ကောင်းဆုံးမျိုးခွဲချမ်းမသိတဲ့အတွက်ကြောင့်တင်းတလုံးနေတင်းတလုံးစယောဂာတွေဖြစ်ကုန်ကြတယ်။ကကြီး၃ပါးသည်အဲ့ဒီမူလတရား၃ပါးကြောင့်ဖြစ်တယ်။လောဘကြီးတဲ့ခေဒုဗ္ဗေခဘေးရောက်။မောဟကြီးတဲ့ခေယောဂန္တရဘေးရောက်။ဒေါသကြီးတဲ့ခေမှာသတ္ထန္တရလက်နဲ့ဘေးတိုက်ပါတယ်။လောဘရောဒေါသရောမောဟရောအပြည့်အစုံလွှမ်းမိုးပြီဆိုရင်ဤဘေးကြီး၃မျိုးဟာအပြည့်အစုံရောက်ပြီ။ဟုတ်ပလား။ဘယ်အခါမျိုးလဲလူလေးပုံပုံရင်လေးပုံဇလုံးပဲလောဘဒေါသမောဟတွေအပြစ်အဝလွန်းတဲ့ခစ်ကိုပြောတာမှန်ပါဗျာလေးပုံပုံတစ်ပုံကသူတော်ကောင်းတရားအပြစ်အဝကျင့်သုံးသေးတယ်ကြံတဲ့သုံးပုံကကျင့်သုံးတချို့မသိမကျင့်သုံးတချို့ဆိုလို့ရှိရင်ဒါဟာကကြီးသုံးပါမလားသိဘူးမှန်ပါဒါကြောင့်မောဟုတ်တရားပါဇာယယောဂန္ဓကဝမောဟထူရင်ယောဂဖြစ်တဲ့လောဘဒတယပဇာယဒုဗ္ဗေခန္ဓာကဝမောဟလောဘကြည့်ရင်ဒုဗ္ဗေကဘေးငတ်တဲ့ဘေးဆိုင်တဲ့ဒေါသဒတယပဇာယသတ္တန္တကဝဒေါသကြည့်ရင်လက်နဲ့ဘေးနဲ့သိရတတ်တယ်။နောက်တကဘုန်းတော်ရုပ်ပါသင်ဘုရားရှင်ကိုယ်တော်မြတ်ကဘေးကွေပရိသတ်၄ပါးจิตတ်เจตမိတော်ရေပုံရင်းနဲ့များသောအဖြစ်ဒုဗ္ဗေခန္ဓာရာကပိနာဒုဗ္ဗေခန္ဓာကပိနတ္တာပစ္စည်းသိဆုံးကြကုန်သောတတ္တသတ္တဝါတို့သည်ရေပုံရင်းနဲ့များသောအဖြစ်ဒေတိဝိဒယပိဋ္ဌဘုံနဲ့ဥပပိစံတိဖြစ်တတ်လေကုန်၏ဒုဗ္ဗေကဘေးအငတ်ဘေးဆိုင်လို့သိတဲ့ပုဂ္ဂိုလ်တွေပိဋ္ဌဘုံကိုသွားကြလိမ့်မယ်မှန်ပါဗျာ။အားကြောင့်ဆိုလို့ရှိရင်အာဟာရနိကန္တိယဘလဝတ္တအာဟာရနိကန္တိယစားခြင်းနဲ့စားခြင်းနဲ့ဆိုတဲ့အာဟာရကိုတတ်မဲ့တဲ့လောဘတဏ္ဏအာကြီးနေတဲ့အတွက်ကြောင့်
အဇာကိုရတာတဏ္ဏငငနဲ့သေဆုံးကြရလို့ဒုဗိကဖေးဆိုင်တဲ့အချိန်သေပိဒါဘုံကြီးသွားရောတဏ္ဏနဲ့သေလို့နော်မှန်ပါဗျာဘာတဏ္ဏလဲဆိုတော့ရတာတဏ္ဏနောက်တေကသတ္တန္တရာကပိဏနတ္ထာယေဘုံဤနတ္တန္တသရိသနာယောနေဥပပိသန္တိဒုဗိကံသတ္တန္တရာကပိဏနတ္ထာယေဘုံဤနတ္တန္တနိရယံဥပပိသန္တိ ဗာဒံရာကပိနသတ္တံရာကပိနတ္တပြည့်စည်ကြကုန်သောသတ္တသတ္တတော်တို့သည်ယေဘုံဤနာမြတ်သောအဖြင့်ဤရယံငရဲသောဥပပိသန်၏ရောက်တတ်လေကုန်၏သောတာလွန်ပြီးတော့တည်တဲ့ပုဂ္ဂိုလ်ဤသတ္တံရာကတဲ့တည်ကြတဲ့ပုဂ္ဂိုလ်ဤဟာငရဲဘုံကိုရောက်တတ်ပါれကတ္တမဘာကြောင့်လုံးဆိုတော့အိညာမေညံဘလဝါကတ္တဒါယအိညာမေညာချင်းချင်းဘလဝါကတ္တဒါယအလုံးအားကောင်းတဲ့ယံညို့တွေရှိ၍နေလေသောကြောင့်ပါသည်တယောက်နဲ့တယောက
ဲမှာကြီးပဲဒေါသသမားကငရဲသွားတယ်နော်ကဲရောကန္တရကဆိုင်လို့ယောဂာဒီနဲ့သိကြရပြီဆိုရင်မောယောကန္တရကပိနာနတ္ထရေဘုံဤနာတတ္တာရေဘုံဤနာတတ္တာဒိဗ္ဗာဌာနံဥပပိသန္တိဓေဝနိကာယံဥပပိသန္တိရောကန္တရကပိနာယောကန္တရကပိနတ္ထပြည့်စည်ကြကုန်သောတတ္တသတ္တဝါတို့သည်ရေဘုံဤနာမြတ်သောဖြင့်ဓေဝနိကာယံနတ်တို့ရဲ့ဘုံသို့ဥပပိသန္တိရောက်ကြလေကုန်၏ယောဂာနှိစေလို့သေတဲ့သတ္တဝါတွေအများအပြားနတ်ပြည်ကိုရောက်တယ်ယောဂန္တရကတ်နဲ့သေနတ်ပြည်ဘာကြောင့်ရောက်တယ်လဲဆိုတော့ဧဝရူပောရောဘောအင်ကြီးသံနဘဝေယာတိဧဝရူပံမေတ္တာစိတ်တံဥပဒပိတ္တိတဲ့မေတ္တာစိတ်တံဘဝေတ္တိဧဝရူပံဣတုသဘောကြီးသောရောဂောရောဂါတိအင်ကြီးသံငါမတပါးကုန်သောတတ္တနသတ္တဝါတို့ဟာနဘဝေယမဖြစ်ပါမူကယန္တုနာဟောတာတို့ဩကောင်းလေစွာတကဣတိဤသောမေတ္တာစိတ်တံမေတ္တာစိတ်ကိုပိစုပတ္တပေတံနေဖြစ်ကြပေကုန်လိမ့်လနဒါသမတကြောင့်မို့လို့ရောကန္တရာကပိရောယောကန္တရာကပိနတ္တာသိဆုံးကြကုန်သောတတ္တသတ္တဝါတို့သည်ဒေဝနိကာယနတ်တို့ရဲ့ဘုံဌာနသောဥပပိဇန္တိရောက်ကြလေကုန်၏ယောဂနှိမ့်ဆက်နေတဲ့လူတွေကစိတ်ထဲမေတ္တာဝင်တယ်ဟိုလူလဲယောဂဖြစ်ဒီလူလဲယောဂဖြစ်ကြည့်လိုက်ပတ်ဝန်းကျင်ယောဂသည်ကြည့်ပဲ။အော်ငါဖြစ်တဲ့ယောဂမျိုးဟိုပုဂ္ဂိုလ်တွေမဖြစ်ရင်ကောင်းလေစွာလို့ဆိုတဲ့မေတ္တာစိတ်ကလေးများအဲ့ဒီချိန်နည်းနည်းပါးပါးဝင်တတ်တယ်။မှန်ပါဗျာ။ငါကင်းစားယောဂကြီးဖြစ်သူတို့မဖြစ်ပါစေနဲ့ဆိုတဲ့စိတ်ကလေးဟာဒီအချိန်နည်းနည်းတော့ဝင်ပါတယ်။အဲ့ဒီစိတ်ကလေးနဲ့ဒီပုဂ္ဂိုလ်တွေယောဂန္တရကတ္တမတွေဟာနတ်ပြည်အရောက်များတယ်တဲ့နော်။ဒီတော့ဘုရားတို့ပရိသတ်များအတွေ့ဟဲ့လားပြောရမယ်ဆိုရင်တော့ဒုပိကန္တရကကဟာမကြဘူးပိဋ္ဌာဘုံသွားကြမှာမလို့မှန်ပါဗျာတဏ္ဍာကလည်းဟာမကြဘူးငရဲသွားမှာမလို့ကာကြီးသုံးပါတိုက်မဲ့တိုက်ယောကန္တရကဆိုရင်လည်းတော်သေးဒါကြောင့်လည်းမေတ္တာစိတ်ကလေးများဝင်နတ်ပြည်ကိုသူကလမ်းဖွင့်ပေးထားတယ်တဲ့ဟုတ်လားမှန်ပါဗျာအေးဒီတော့အယောင်ရင်ကတော့တရကုလောဘရဲ့ဒေါသရဲ့မောဟရဲ့ဒီသုံးပါပဲမှန်ပါဗျာလက်တွေဟာသူပဲလောကကြီးဖြစ်စည်းနေတာနော်မှန်ပါဗျာဒီတော့ကာကြီးသုံးပါဘယ်ချိန်တိတ်လဲစနေတန်ခေဘာကြောင့်တဲ့တယ်လောဘဒေါသမောဟဒီတရားသုံးပါကြောင့်ထိုစနေတန်ခေဒီဒုတိယ38ပါအပြည့်အစုံလွှမ်းမိုးတဲ့ခေမို့လို့အချိန်လေးကြောင့်ကျိုးပြီးတော့အကုန်လဲကုန်တဲ့ခေမျိုးဟုတ်လားမှန်ပါဗျာအဲ့ဒီခေမျိုးဖယားပွင့်ဖို့မျောကိုမမျောကြနဲ့တဲ့နော်အဲ့ဒီတော့ဘုန်းကြီးတို့ပါဠိပိဋကမှာဆိုထားတဲ့ယခုဇက်ကဝတိသုတ်တံမှာဆိုထားတဲ့ဇဂါယမြာကဲ့သို့ပါပဲအရှာအချာကျမ်းကများမှာလည်းပဲဒီလိုဆိုထားတာတည်းရှိသေးတယ်ဗုဒ္ဓဘာသာကျမ်းကမှာတပါးချာကျမ်းကနေမှာလည်းပဲဒီအဆုံမျိုးတွေဟာရှိဩမဂရိယဘာသာဝင်တွေလက်သုံးပြုနေတဲ့ဘိုင်ဘယ်ဆိုတဲ့ကျမ်းမှာလည်းဒါမျိုးတွေဆိုထားဟုတ်လားဘိုင်ဘယ်ကျမ်းမှာ Old Testament မှာကြည့်လိုက်မယ်ဆိုလို့ချင်းအဲ့ဒီကကြီးသုံးပါးဘေးတွေတိုက်ပါဘူးပြီးပြီးတော့အဲ့ဒီမှာသူတို့ဆရာကြီးများကဟောတာတည်းတပြုံကြီးတွေ့ရစိတ်မတ်လို့ခေါ်တဲ့ပုဂ္ဂိုလ်ကြီးကအဲ့ဒီ Old Testament ထဲမှာဆိုထားတာရှိတယ်တကထုံးကြော်ရနော်ဘာဆိုထားတယ်လဲလို့ဆိုလို့ရှိရင်တကထုံးကြော်ဟဲ့လားဘုန်းကြီးအင်္ဂလိပ်စာတတ်တာကိုကြွားတယ်လို့တော့မတင်နဲ့ရတာလေးတော့ရွတ်လိုက်ချင်သေးတယ်ဟုတ်လားအေးဘာဆိုထားတယ်လဲလို့ဆိုလို့ရှိရင် Now shall we rise again a nation against nation kingdom against kingdom
People like Jalimay, body Bilamle, nation against nation. Lumyuzu de Achenye Agada Yanyudi Pilalimay, Kendang against Kendang. Tadain be net, Tadain be Dova Agada Melundi net, Jikun Jalimay. Hola, Mama, Bido de Gabaso de Lesuro. There shall be many travelling in diverse places. Hori Gabaya, Miazuado, Nebe de la Dima. Many travel, Dokari, Amyaji, Pipola Jali, eh? Pidaga, any Dokari will lay to lay door, and there shall be earthquakes in Famine. Earthquakes would have a mingling look with Yazijada. Famine would have a number combat a beery sita. Pidoma, these are the beginnings of sorrow. Erariga, Doka, Alundu, a Jaunyanji Babe. Loga Bridiwa, a Jaunyanji Hadidiyari, eh? Say Maglu Kore, Pugujiga, Christian, Bible, Jama, Old Testament, Sotali, Idi, Katojoya, no? Yazwa Jaji, Goromjajiga, Anaganda, Nyanjone, Sega, Woody, Toto Jima, Hota, the Lupe. Duru Duru ye jenga ni malave dilu hobyo jedi si dide. E ke chen shen ji ye no. Dajan ne dajan ha ne ngaya chao ya kwa ja de. Bouda ye hori sega wari tuto ga amyaji so ba de. To ba be ga amyaji nao cha ba de. So ra nao cha ra gu biota na gu ba ma ma dung ta bu hola. E. Dido ye a cha cha ba da wili ga le be ga ji dung ba be gu ni temyu ne duru le hore. Yazwa Biaji Goromiaga Gaji Dumago, a young jinne de Gua, Didi Jaja, a minute, Dilu Hobare, Kinne, Akane, Adicha, Duce Bido, Hotare, Dido Digani, Buyo Breda, Gaji Duma Bima, Luchin, Yan, Lepo, Sanudo, Malubu, Lova Suraha, Dubi Kandra Gagu, Pisire, Toda Sura, Latandra Gagu, Pisire, Moha Suraga, Rogandara Gagu, Pisire. Diga Lumama Lujin, Didia Lumu, Nay on Lama Loma. Hosanna Loba, Widama Loba, ye, a bit of one, a lepway, ye, the Gare Dalunin, Gumido, Dubigana Gama, Lubayazi, Lubayazi, Beya Loba, Mazaye, Maluhu, Di Lobago, Di Lepway, Gale, Mazane, Muya, no? Siri told Alu Leve Lobaga, Mazibu, we bathana name Abida. Dola Zuraga Legunaga, song of wedding, Mazibu, we button on it, Theda. Moha lady a dying day. You know, Baya beat it, we button and Niga. Gaji Zuma Bema, look it, look on Adobe Niyama, a council knee, Zura Budo Breda, Nalija La. The Agonzo needy, she is an avoyan knee, Lenny Ludo, Malu Busura, Dijavi, no? Loba, Yin Jong de Yagong, Dola, Yin Jong de Yagong, or Jin Jan Jugu, I don't name up. Moha, Yin Jong de Yagong, or Jin Jan Jugu, I don't name up. Loba, Dola, Moha, Yin de Navy, Kaji Duma, Lute Navy. I don't know. Eda Yamolo, Edilu, Loba, Dola, Moha, Biwa, Tubio, Bido, Gili, Dari, Lomu, Dure, Deya, De Se, Shiba, Atlamo, Nede, K. Those young you be the that young town it came up when I had a Bayajin Goromia di Barele. Gamba Gandaya Kali, you gave Bodo Bado a home his Ariam. Hoda Mrs. Adam the Moody Damagaranda Marawindam. Ava Gandaya Kali, you gave Zadu Kandu along in Lavilomen, so Zuado Ayada Panagedo. Along the ya. Lonzo, so you, Dayang Udi, Duro Gong Dayang Udi, Kali Yosoka Kazuji Night, Odo Bado, Wusan She Yung Gong Bong Jundi, Badong Bomo, Puent Hombo, Babilaya Jindi, Ahamidri Yang Ole Bidi, and Chi Jing Ade Babi Zaraga. Arawina, which at day I she be though. Arawina, the Moody Damagranda, Marawina, the Moody Damagranda, Marawina, which at day I did. Bruma Javanji, Punja Diaji, the Bruma Javanji, the Moody, the Magranda, Marawina, Punja Diaji, the Bruma Javanji. Who now are busy? Alia Hong Hong, Yenye, don't need a people, ye Alema, Sadan Zadan Iwa, Lan Lan San San Shumaga, went home, Boba, he Ladagedo, Babi Daga. Thank you.
ေးဤကဲ့သို့သောလောဘဒုက္ခမဝလွှမ်းမှုဒုစရိယ၁၈ပါးပြည့်စုံသောလွှမ်းမှုတွေတဲ့ခင်မှာပွင့်လာရတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုရဲရဲတုံးနဲ့မိဘုံကြီးတွေပွင့်လာရတဲ့ကြာပန်းကြီးနဲ့တူတယ်လို့အဘူတော်ပမနဲ့နိုင်ရှင်ပြီးတော့ဘုန်းကြီးတော်သံယုတ်ဒီကကြီးကပြတယ်လောဘသည်ဒုဗေကံကကိုပြည့်စည်တယ်ဒေါသသည်တဌာနာကကိုပြည့်စည်တယ်မောဟသည်ယောကံကကိုပြည့်စည်တယ်ဆိုတော့ကာကြီးသုံးပါလောဘဒေါသမောဟကြောင့်ဖြစ်ပြီအဲ့ဒီလိုလောဘဒေါသမောဟအကြောင်းကကသုံးပါတိဋ္ဌာဘလောက်ကြာမလဲလို့သိရင်တတ္တဟံ9ရက်အတွင်းပဲမှန်ပါဗျာအကြာကြီးဖြစ်နေတယ်မမတ်နဲ့9ရက်ထဲမှာသဒ္ဓုပိကန္ဒရကကတော့ဖြည်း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 ဝင်လာတယ်။ယောကန္ဒရကကဖြည်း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 ဝင်လာတယ်။သဌန္ဒရကဝင်မဟိလေဆိုရခொနည်းရဲ့အတွင်းကာဗာကြီးဟာပွက်ပွက်ကိုညံနေအောင်တတ်ကြပြက်ကြညင်စေရသာကအမိတအမိကသတ္တသာသမင်ကိုမုတ်ဆိုးမြင်ရင်ပြစ်ခွင့်မယ်ဆိုတဲ့စိတ်ဖြစ်လို့အချင်းချင်းတတ်လိုက်ကြတာ။အဲ့ဒီအချိန်ကြလို့ရှိရင်ဒေသံဟတေသူတိဏာနိသဒ္ဓနိပါတုဘဝေသံတိဒေသံဥစေနိတံသာလူသာသတ္တဝါတို့ရဟတေသူလက်တို့၌တိဏာနိဓမ္မေပြင်းတန်လာသောကုန်သောသတ္တဏိလက်နှင့်တို့သည်ပါတုပွေသံတိကောင်းစွာပဒေထင်ရှားစွာဖြစ်ပေါ်၍လာကြပေကုန်လိမ့်မည်လက်ထဲလက်နှင့်ဆိုတာဘာမှမခဲ့ဘူးတယောက်နဲ့တယောက်မြင်သတ်ရှင်တဲ့စိတ်နဲ့ကောက်ကင်လဲရင်မျက်ချောက်ကောက်ဆွဲတောင်မှအဲ့ဒါလိုချင်တဲ့လက်နဲ့လက်ထဲမှာတခါတည်းဖြစ်တယ်ဘာရှမ်းမြကောက်ဆွဲအဲ့ဒါជីတရီဆိုတခါတည်းဖြစ်တယ်နော်ဒေါသစေယုံကြီးကထုတ်လို့လိုက်တာကောက်ကင်နေတာကင်လိုက်စမ်းပါအနုပြုဘုံဆိုလည်းပဲလို့စီဘူးကောက်ကင်လက်ထဲအနုပြုဘုံပဲမှန်ပါဒိဏာနိဓမ္မပြည့်တန်စွာဘုံသောတတ္တဏိလက်နဲ့တို့သည်ဟာတေသူတို့လောဘဒေါသလွန်းနေတဲ့ဇေနိတန်သတ္တရရဲ့လက်ထဲမှာဘာတဝေလန်တိတေရှာမသိဖြစ်ပေါ်ပြီလာကြပေကုန်လိမ့်မည်ဘာမှလက်နဲ့လုပ်ဖို့မခက်တော့ဒေါသစေယုံကထုတ်လို့အကုန်လုံးကောက်ကင်လိုက်တဲ့ပစ္စည်းဟာတတ်ဖို့ပြတ်ဖို့လက်နဲ့ကြည့်ပဲအဲ့ဒီလိုလက်နဲ့တည်းလက်နဲ့တည်းလူတဲ့လူတဲ့ရဲ့လက်တဲ့ရောက်ပြီဆိုရင်တတ်ဖို့ဖြတ်ဖို့ဆိုတာသိလွဲကုန်ပြီလက်ကုန်ပါဗျာဒုတိယကဘာစီကြီးပြီးစဂျပန်နေအင်္ဂလိပ်တွေကပြေးဗမာပြည်တခွင်တိုးယူတောင်းကြလက်နဲ့တည်းလက်နဲ့တည်းဟိုကြံရစ်ဒီကြံရစ်နေရာတိုင်းသနတ်လူချင်းသလိုရတယ်မဟုတ်လားရပါဗျာပေါ်လိုက်တဲ့ဓမြတည်းသခိုးတည်းလူစိုးတည်းလူသတ်မှုတည်းသုံးနေတာပဲနော်အဲ့ဒီလက်နဲ့တကိုရတတ်သမျှစူဆောင်ကောက်သိန်းကောက်ကောက်သိမ့်ပလိုက်တော့မှပဲဒီအမှုတွေဟာရှင်းသွားတော့မှန်ပါဗျာလက်နဲ့ဟာအဲ့ဒီဒုဗိကန္ဒရကသဒ္ဓန္ဒရကမှာအကြောင်းရယ်ဒုဗိကန္ဒရကအကြောင်းသဒ္ဓန္ဒရကကဖြစ်ရမှန်ပါခொနည်းရအတွင်သပြညင်းစဲပေါ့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 နဲ့ဇူးနေတဲ့အချိန်ကြီးမှာအဲ့ဒီသပြညင်းစဲနေတဲ့တကိုမကြည့်ရတဲ့လူတချို့ကနဒီဝိဒုကမြင့်အလေကအကုကတဲ့ကျွန်းလေးတွေပေါ်သွားပြီးတော့ထမင်းတုံးနဲ့ပုံနေကြတချို့လဲတော်ကြီးတဲ့တချို့ကလည်းခြုံနေတချို့ကရှိုးတယ်တချို့ကလိုင်ကောင်းတဲ့ပြည့်လွှားပြီးတော့ကြောက်ရွံ့တဲ့လူစိတ်ကောင်းဝင်သူလူတချို့ဟာတော်တဲ့တောင်နဲ့ပြည့်လွှားပြီးတော့ပုံကြရထမင်းတုံးကလေးများနဲ့ခေါင်းရဲ့အတွင်ဟောဒီမြေပြင်မှာတတ်ကြတတ်ကြလို့ပေါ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 ့နဲ့ကုန်ပြီးဆိုတော့မှတော်တဲ့ကတဲ့အသာလေးချောင်းကြည့်ပြီးတော့ထွက်လာတော့ဟောဒီကဘာပတဝီတကမြေပြင်ပေါ်ကြည့်လိုက်ရင်အကုန်လုံးအယုတ်တောင်းလို့ပုံပြီးတော့သွေးချောင်းစီကုန်ကြတယ်မချမ်းတော့မှန်ပါဗျာတယောက်နဲ့ယောက်လက်ဘင်းပဲပြီးတော့အဲ့ဒီလူတွေတော်တဲ့ကထွက်လာတဲ့လူတွေငိုကြတယ်ဩလောကကြီးတော့ကုန်ပြီလောဘဒေါသမောဟအကြောင်းခံပြီးတော့တပ်ပြညင်းတယ်လို့လူတွေလောကကြီးမကြံတော့ဘူးတို့ဒီအချိန်နေရောက်တာဟာဒီဒုစရိုက်တေကြောင့်ရောက်တာဒီဒုစရိုက်တရားတွေကိုတို့ရှောင်းကျင်ပြီးတော့သူသရိတာဓမ္မကျင့်သုံးကြဆိုဆိုပြီးတော့လက်ပင်းဖက်ပြီးတော့ငိုပွဲဆင်ပြီးတော့အဲ့ဒီမှာသူတော်ကောင်းတရားကြက်လိုက်ကြတာတဲ့ဆယ်နှစ်တန်းကပုဂ္ဂိုလ်တွေကတပြေတပြေသူတော်ကောင်းတရားကျင့်ရင်ကျင့်ရင်နဲ့ပြန်ပြီးတော့တက်လာလိုက်တဲ့အသက်တွေရှေးလို့နှစ်20ကိုပြန်ပြီးတော့ရောက်မယ်နှစ်20ကနေဖြည်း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 တိုးတက်တိုးတက်ပြီးတော့40အဲ့ဒီကဖြည်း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 တိုးတက်သွားလိုက်တာဖြည်းဖြည်းတက်ဆိုကိုယ့်အကိုတက်ကြည့်လိုက်ဗျာအနည်းအသေးကြီးရမရင်မတွဲတော့အသက်ရှည်တဲ့ခေတက်သွားမှန်ပါဗျာမရင်မတွဲတော့အသက်ရှည်တဲ့ခေရောက်သွားတော့လူတွေဟာသိကောင်းကုန်တယ်မဟုတ်လားမှန်ပါဗျာအဲ့ဒီအချိန်ကြီးမှာရက်တန်ပြီးတော့နေသေးတယ်တော်တော်ကြာကြာပြီးတော့တရားနည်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 းပြည့်တော့တခါပြန်ကြလာပြန်ရောမှန်ပါပြန်ကြလာတော့လူတွေရဲ့နှစ်ပေါင်း8000အသက်ရှည်တဲ့ခေအတိပြန်ဆင့်နှစ်ပေါင်း8000အသက်ရှည်တဲ့ခေရောက်တော်မှာအရိမတေယဘုရားရှင်ကိုတော်မြတ်ပွင့်ပြီတဲ့ဟုတ်လားမှန်ပါဗျာအရိရဲ့မတေယဘုရားရှင်ပွင့်ဖို့ဘယ်လောက်ကြာသေးတယ်လဲဆိုရင်အဲ့ဒီလောက်ကြာသေးတယ်လို့ပဲပြောနေတော့မှန်ပါဗျာ
ยีด้วยหลุดออกด้านไหนดอกบุญนี่กองอันนี้ชื่อต้องขึ้นมารีไม่ได้อย่าพยาป่วยมั้ยเตะตัวได้ชื่อต้องบ่ปูเนาะเปลี่ยนจะละได้ชื่อต้องขึ้นบ่มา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 บ่ม
โซโลเนี่ยเกป่วนเนี่ยแล้วโซโลเนี่ยด้วยจองเลยเว้ยเตย่ามนาจักกูอะก้องสุย้อนน้อได้ขึ้นอยู่ป่วนเนี่ยพะยาฮล่ะมะมาครับเอ้อก้องสุย้อได้ขึ้นป่วนเนี่ยพะยาสุเว้ยบุญจีโตบ่อมาพะยากะอะก้องอะก้องนี่แน่ไปแล้วอโซดิญาได้ขึ้นป่วนอ่ะเนาะมะมาครับถ้าอย่างมีบุญจีนี่ก็ป่วนละได้จามันนี้บุญจีโตบุฑากะเอ้อดิอะดิมริยะพะยาရှင်โกรอมญาป่วนเนี่ยขึ้นจาหันจไล่บုံเนาะญา เซียนเยเจ้าตาเลยสุราแลไม่ရှိတော့ဘူးလူတွေကအလုံးတင်ကြီးတဲ့ဖြစ်ကုန်တယ်မှန်ပါဆင်းရဲချမ်းသာကြီးမြတ်သွားတယ်ယောဂဘယဆိုတာကလည်းပဲသမင်းစားတယ်အိတ်ရှင်ငိုက်မီးတယ်ဆိုတာလောက်ပဲအဲ့ဒါယောဂလို့ဆိုတော့မှန်ပါဓမင်းစားတယ်ရဲ့အစာမကြည့်ဘူးဆိုတာရဲ့အိတ်ရှင်တယ်ဆိုတာရဲ့အဲ့ဒါလောက်ပဲယောဂရှိလိမ့်မယ်ဒါတဲ့ဆိုပါတဲ့ယောဂရိမရိယဘုရားခင်မရှိဘူး เซียนเยลุ้นโลซ้าเสียไม่ရှိဘူးမရှိပါဘူးချမ်းသာလုံးလို့ဂရေတွေသိမ့်တန်းကြီးနေတယ်ဒီလိုလည်းမရှိပါဘူးတင်ကြီးတဲ့ဖြစ်ကုန်အယုတ်ဆိုးတယ်လူအယုတ်လှတယ်လူရယ်လူတို့မရှိပါဘူးလူတွေဟာတင်ကြီးတဲ့တယောက်နဲ့ကြီးတယောက်ကြီးလိုက်ရင်ဘယ်သူကဘယ်သူတဲမှာပို့ပြီးတော့မလှဘူးတဲ့အဲ့ဒါကြောင့်မို့လို့ယာကဒေါသတီချင်းခေါင်းမာတာပေါ့အယုတ်ဆိုးတဲ့လူကသိမ့်လားအယုတ်ဆိုးတဲ့လူကသိမ့
ပါတဲ့နော်မှန်ပါဗျာအဲ့ဒီအရိမတိယဘုရားရှင်ကိုရောမြတ်ရဲ့သာသနာတော်ခေတ်မှာလူပြည်ပြန်ဆင်းလာပြီးတော့အရိမတိယဘုရားတရားတော်ကိုနာရရင်ဘုန်းကြီးတို့ပရိသတ်ကံကောင်းတယ်လို့မှတ်ထားမှန်ပါဗျာအဲဇေနိတံခေတ်ရောက်လို့ကာကြီးသုံးပါးဘေးနဲ့တွေ့သွားရင်တော့မလွယ်ဘူးတဲ့လောဘဒုဗိကံရကံနဲ့သေးသွားလျော့ပိတ်တာဒေါသတဏ္ဍာရကံနဲ့သေးရင်နည်းနည်းသက်သာတယ်သူကနဲ့ပြီးသွားသေးတယ် မောဟယောဂန္ဓာကံနဲ့သေးရင်နည်းနည်းသက်သာတယ်သူကနဲ့ပြီးသွားသေးတယ်ဒီတော့ဤဖယသာသနာတော်ကြီးမကုံသေးမီတတ္တမသာဝနာအတိဒုံလဘလို့ခေါ်တဲ့သူတော်ကောင်းတရားနာကြားရခဲ့တဲ့ဒုံလဘကြီးကိုရနေတဲ့ဘုန်းကြီးတို့ပရိသတ်ပြဒနာ၅ပါးဘေးမှာလဲလွတ်ရပ်ပြည့်ရှိပါဘေးမှာလဲလွတ်ယခုအခါကြီးကကာကြီးသုံးပါးဘေးမှာလဲမလွတ်ပေဘူးလားလွတ်နေပါဗျာအဲအခွင့်ကောင်းအခါကောင်းမျက်ပေါက်ရောက်နေတော့ကို ရောက်နေတဲ့အခွင့်အရေးတွေလက်မလွတ်ဘူးရွေ့ဆယ်နှစ်တန်းမရောက်သေးမီဟောဒီလူလောကလူဘဝဒီသာသနာမှာသူတော်ကောင်းတရားတွေကျင့်သုံးပြီးတော့နတ်ပြီလောက်ရောက်နေရင်ဘုန်းကြီးတို့ပရိသတ်ကံကောင်းတယ်နတ်ပြီလောက်ရောက်နေရင်ကံကောင်းပါဗျာဟောဒီလူပြီလောဘတွေဒေါသတွေနဲ့ကာကြီးသုံးပါးတဲလို့ပေါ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 ့နဲ့တပ်ပြင်းစင်းနေတဲ့အချိန်လေးနတ်ပြီကနေအသာလေးကြည့်ပြီးတော့အဲ့ဒါကုတ်ပြီးတော့န
Eri jaro ma tadi badan daya nabiro neiban wilai magamula. Kau yang eri ada yang cedo. No? Egali yuge sama yadi sabba babi ga mandiri. Ega bado bawi damo sabi babara dazana. Baba babi ga mandiri magamu alundu yesu yung diniya eji sabwa pibida do. Kali yuge dura gaunde ya suyu pibiyare kali yusu ga ga suji di. Nasao ngaya desen nene. Yau ma baya jimpo ne. Kali yusu ga ga suji di samaya de gongongi yau la di si do. Dhammo dura gaunde jinjan jugu adu de sure de ya di. Ega baro ache de chongda tau di ne tu di bawe pili do i. Babi alung zong gong lo sana luza da dua manam ya du di. Baba rada magamu naita mwile yoyu nija le gong da di. Kava kata ya kali yuge budu bado me sriyam. Huda waha mithi zadam samudhi dhamma garanga marawindam. Kava kata ya kali yuge sadhu khani alumbhina villumin suzado ayata panaketo. Tadwalu yetanama lunza suyu teyangu di kli yusuka kazuji na.
ဘောရဘာရောဝဇ္ဇရှေယုံကုံပေါင်းချုပ်တိဘရုံဘုံမပွင့်တော်ဘောဝဝိလာယချင်းဒီကအဟောမေသရိယံအော်လေပြတိအန်ချီချင်းငါဒိဗ္ဗပိသွားတကသမုဒိတမကရန်တံပွင့်ချတရားဝောယံ၍နေသောအရဝိနံဘရုံမတရားဘရုံမကြာပန်းကြီးသည်ဟုတာဝဟမေစေအလျံဟုံဟုံရဲရဲတုံးနဲ့မိဘုံကြီးအလဲ၌သာတံသာတံဤဝလန်လန်ဆန်းဆန်း ရှုမခန်းအောင်ပွင့်တော်ဘောဘောဝိလာတကယ်သောပါပေတကားကတ်လုံးပါရဲ့အကြောင်းရင်ကတ်လုံးပါတိုက်လာတိုက်ခိုက်နှိမ့်ဆက်တယ်ဆိုတဲ့သဘောကတ်လုံးပါရောက်လိမ့်မယ်ဆိုတဲ့ခေကာလကတ်လုံးပါဖြစ်တဲ့ခေကာလရဲ့ပတ်ဝန်းကျင်အခြေအနေပြည့်ပြည့်စုံစုံလုံးလုံးလောက်လောက်ဟောလို့ပြီးသွားပါပြီနော် ဒီတော့တရားဏိကုံအုပ်လိုက်မယ်ဆိုရင်တော့လောဘသည်ဒုပိကန္ဓရကကုဖြစ်စေလိမ့်မယ်ဒေါဘဒေါသသည်တဏ္ဍရကကုဖြစ်စေလိမ့်မယ်မောဟသည်ယောကန္ဓရကကုဖြစ်စေလိမ့်မယ်ကာကြီးသုံးပါးဘေးမှာလွတ်ကင်းဖို့ရန်အတွက်ဣတယသုံးပါးကဝိပဿနာတရားနဲ့ငြိမ်းအောင်လုံးပါကာကြီးသုံးပါးနဲ့ငြိမ့်လိမ့်မယ်လို့နားလည်ကြပြီးတော့အခွင့်ကောင်းအခါကောင်းတဲ့ဆုံးနေတော့ကာကြီးသုံးပါးဘေးမှာလွတ်အောင် တော်ကောင်းတရားကျင့်ကြံကြိုးစားပွားများအားထုတ်နိုင်ကြပါစေ။သင်္စီတံမီမာပုညံတမ္မဒေသကသင်္ချိတံဒေနာသဘေသူကယံတုဇနာအိဋ္ဌသမင်္ဂိနောဘေမယဒေသကဖြစ်သောတရားဟောဆရာငါသည်ဓမ္မဒေသကသင်္ချိတံဆေနေတံခိနေတကွာကာကြီးသုံးပါးဖြစ်ပေါ်ရသို့တဲ့အကြောင်းကိုကောင်းစွာမသိဟောဆွံရခြင်းနှင့်စသဖြင့်သော ယမဟာပုညံအခြင်းဓမ္မဒါနတရားအလူတိဟုသောပုညကရိယာကုသောတုကိုသေတိတံတရားလိုလာတဲ့အမျိုးသားအမျိုးသမီးများတဲ့ကြိုးစားရေးစီဝလာရပါပဲ။ဓမ္မဟိပိတရားချေခင်စေကောင်းဝိညာဉ်ကုန်သောသင်္သရစင်ပရိသအပေါင်းတို့သည်လေယမဟာပုညံအခြင်းဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုညကရိယာကုသောတုကိုသေတိတံကောင်းစွာမသွေစီဘူးမိရပါပဲ။ ဣဒ္ဓထုသုစီဘုဓမ္မဒါနဓမ္မသဝနာဘာဝနာမယပုညကရိယာကုသောတုကြောင့်သာဝေလိုရယနာအပြပြဗြဟ္မာမကျွင်းကပင်ဥသောအလုံးစုံကုန်သောသဏ္ဍာတရားနာပရိသတ်နှင့်တကွသတ္တဝါဟုနာလူပြမပေါင်းများစွာတို့သည်ဣဒ္ဓသမေကိနောမိမိတို့လိုလားတောင့်တအသောကောင်းကျိုးချမ်းသာဣဒ္ဓအတွေ့တွင်ကျေသည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ ပေါင်းတို့ခမညာယခုတရားဓမ္မချင်းမြင့်တော်မူသောနိုင်ငံကျော်ဓမ္မကတိကတပိတ်အရင်တော်ရသဲကုန်းဆရာတော်ဦးညာနေတရာကြီးတရားတော်များကိုဓမ္မဒါနပြုလုပ်လိုပါလျင်ရန်ကုန်မြို့အမှတ်163မောင်ထော်လေးလံစူပါကြီးတည်ထောင်တွင်ကူးယူရရှိနိုင်ပါကြောင်း Thank you.
်